မင်္ဂလာပါဗျဒီနေ့ဆွေးနွေးမဲ့ခေါင်းစဉ်ကတော့ကျွန်တော် scenario manager ပေါ့နော် Excel ရဲ့ကျွန်တော်ဒီသင်ခန်းစာမှာနောက်ဆုံးအခန်းပေါ့နော်scenario manager ဆိုတာဘာကိုပြောတာလဲကျွန်တော်အဲ့ဒါလေးအရင်ရှင်းပြမယ် scenario manager ဒါကျွန်တော်ပြီးခဲ့တဲ့ဟိုတော့ကျွန်တော် goal seeking တော့ကျွန်တော်ပြောတာ debate လေးနဲ့ပဲကျွန်တော်ရှင်းပြမယ်အပြင်မှာတော့ဒီထက်မကများတဲ့ debate ကြီးဖြစ်မှာပေါ့နော် okay အဲ့ဒီမှာကျွန်တော်တို့ကဒီမှာတန်ဖိုးလေးတွေ change တမိုးလေးချင်းကြည့်တော့ raw material ကိုကျွန်တော်ကအမြတ်ကိုတင်နေတာကျွန်တော်ကအမြတ်တင်နေတဲ့ခါကျကျွန်တော်ဘယ်လိုလုပ်ရင်ကောင်းမလဲကျွန်တော်စဉ်းစားတာအမျိုးမျိုးစဉ်းစားတာကျွန်တော်ဒီမှာကျွန်တော်ပထမဆုံးစိတ်ထဲဆိုကြပါတော့လို့မစဉ်းစားနိုင်ဘူးဒီလောက် table လေးဆိုတော့ကိုယ့်ကို calculator နဲ့ကောက်တွက်နိုင်ပြီတကယ်အပြင်မှာအများကြီးဖြစ်နေမှာအဲ့ထဲမှာကျွန်တော်ကဆိုကြပါစို့ဆိုတဲ့ဥစ္စာကိုစဉ်းစားတာဥပမာ2000မို့လေမော်သီး1000မို့ဝယ်လို့ငါဒီလောက်မြတ်တယ်လေမော်သီးအလုံး1000ဝယ်လို့ဒီလောက်မြတ်တာအလုံး2000ဝယ်ပုံမြတ်ရမှာ okay 2000ကျွန်တော်တို့ရေးလိုက်တယ်အလုံး2000ဝယ်လိုက်တယ်အလုံး2000ဝယ်တဲ့အချိန်မှာကျွန်တော်စဉ်းစားမှာက okay 200နဲ့တလုံး200နဲ့ဝယ်တယ်ဆိုအလုံး2000ဝယ်ငါဈေးလျှော့ခိုင်းလို့ရတယ် okay 180ထိရှာထားကြည့်မယ်အလုံး2000ဆိုရင်တည်ယူပို့ဆောင်ကတော့ကျွန်တော်1000ကိုကားတစ်စီးတိုက်ဆိုလို့ရှိရင်ကျွန်တော်2000ဆိုကား2စီးတိုက်ပေးရမှာအဲ့ဒါဆို2000ဖြစ်သွားမှာကုန်ကျစရိတ်က2000ဖြစ်သွားပြီနောက်တော့ protection cost ထုတ်လုပ်ရေးစရိတ်ကလည်း1000နဲ့2000ကကျွန်တော်တကယ်တမ်းပြင်မာကြတော့ကျွန်တော်ကနည်းလို့ရှိရင်ထုတ်လုပ်ကုန်ကျစရိတ်ကနည်းတယ်ဟိုဗာများနည်းနည်းပုံများတယ်ပေါ့နော်ကုန်ကျစရိတ်ကတော့များဆိုအချိုးနဲ့ပြန်တွက်လာရင်ထုတ်လုပ်မှုကများလာလေကုန်ကျစရိတ်ကနည်းနည်းလေးထေတယ်ပေါ့နော်ကျွန်တော်အဲ့လိုဆိုတော့ကျွန်တော် protection cost ကကျွန်တော်ဘယ်လောက်ဖြစ်မလဲဆိုလို့ရှိရင်ဒီမှာနည်းနည်းလေးချော့မှာပေါ့နော်48လောက်ကျသွားမယ် okay အဲ့ဒီမှာ2000ဆိုရင်တော့လေမော်သီးလဲ2000ထွက်မယ်ပေါ့နော်ကျွန်တော်ဒီမှာ okay အဲ့တော့ packing ထုတ်တဲ့ဈေးကိုလည်းဈေးကိုကျွန်တော်တို့ဘယ်လောက်ထားမလဲဆိုတော့19လောက်ထိစစ်ချမယ် distribution ကတော့ဖြန့်တာတော့ကျွန်တော်တို့မလျှော့ဘူးပေါ့နော်ကျွန်တော် okay ဆိုတော့ဒီဟာတွေကတော့ကျွန်တော်တို့ဒီမှာပြင်လို့မရဘူးဒီမှာ2000ဖြစ်ရင်သူ့2000ထုတ်ရင်2000အထိရောင်းလို့ရမယ် packing distribution 2000ပဲဖြစ်မယ် okay ဒီမှာဈေးနှုန်းကိုကျွန်တော်တို့နည်းနည်းလေးထပ်တင်မလား920လောက်ထိတင်မယ် okay အဲ့ဒါဆိုရင်ကျွန်တော်တို့မြတ်မဲ့ပမာဏတွေ့ရအဲ့ဒါဆိုကျွန်တော်1000တော့ကဘယ်လောက်လဲဆိုတော့ကျွန်တော်ပထမတော့တန်ဖိုးတွေကျွန်တော်မမှတ်မိတော့ဘူးပြဿနာအဲ့တကယ်ဒါကကျွန်တော်တကယ်တမ်းဖြစ်သွားမယ့်ဥစ္စာမျိုးမဖြစ်သေးဘူးဒီလိုဖြစ်သွားရင်ဘယ်လောက်လုပ်မလဲဆိုတာပဲစစ်တာဒါ original value တွေကျွန်တော်မေ့သွားပြီအဲ့ဒါဆို3000ဆိုရောတခါပြန်ထည့်ကြည့်4000ဆိုရင်တခါထည့်ကြည့်နောက်ဆုံး original value မရတဲ့ခါကျကျွန်တော်ပြန်ပိတ်ချလိုက်ရောdon't save ဆိုတာ save မလုပ်ထားဘူးဆိုတော့ don't save ဆိုကျွန်တော်ပြန်ပိတ်ပြန်ဖွင့်ရမှာပေါ့နော်အဲကျွန်တော်ပြန်ဖွင့်တယ်ပြန်ဖွင့်တော့ကျွန်တော်ဒီ file ကိုပြန်ရတယ်အဲ့လိုမျိုးဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်ဟိုဘယ်လိုပြောမလဲ save လုပ်လိုက်မိတာတို့အကြောင်းမျိုးနဲ့ဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကဟိုမဖြစ်ဘူးအဲ့တော့ကျွန်တော် test လုပ်မယ်ပုံစံမျိုးမျိုးနဲ့5မျိုး6မျိုးလောက်ကျွန်တော်တို့က scenario ထားတယ်ပေါ့နော် scenario ဟိုဟာလုပ်ထားလိုက်တယ် create လုပ်ထားလိုက်တယ်အခန်းလုပ်ထားလိုက်ကိုလိုချင်တဲ့ scenario တစ်ခုလုပ်ထားလိုက်တယ်5ခုလိုချင်5ခု value 5ခုမျိုးပေါ်မူတည်ပြီးကျွန်တော်တန်ဖိုးတွေတတ်မှတ်ထားတယ်ကိုလိုချင်တဲ့ဥစ္စာတွေ test လုပ်လို့ရ original value ကိုပြန်ခေါ်စရာပြန်လွယ်လွယ်ကူခေါ်လို့ရအောင်လုပ်လို့ရ okay အဲ့ဒါလေးကိုကျွန်တော်ရှင်းပြအဲ့တော့ scenario manager ကဘာလဲအခုနကလုပ်ငန်းမျိုးတွေကျွန်တော်လုပ်ချင်ဒါ original value เนาะတကယ်ဝယ်ရတဲ့ပြီးခဲ့တဲ့နှစ်ကဖြစ်ထားတဲ့တန်ဖိုးအဟောင်းပေါ့နော်ပြင်ပြီးခဲ့တဲ့နှစ်က budget ဒါပုံတို့ဒီနေ့အတွက်ကျွန်တော် budget ဆွဲမယ်ဒါ planning ဆွဲမယ် okay အဲ့ဒါဆိုဒါတွေကိုကျွန်တော်ဘယ်လောက်ဝယ်ရမလဲဘယ်လောက်ထားရမလဲကျွန်တော်ဒီနေ့အတွက်ဆွဲ okay အဲ့ဒါဆိုကျွန်တော်ဒါဘယ်လောက်ဖြစ်ဘယ်လောက်လုပ်မလဲဆိုအမြတ်ကိုအမြင့်ဆုံးတင်ဖို့အတွက်ကျွန်တော်မနေ့ကတော့ goal seeking ကိုကျွန်တော်တို့ပြန်ဘယ်လောက်ထားရင်ကောင်းမလဲဆိုတဲ့ဥစ္စာကိုတွက်ထုတ်လို့ရတယ်လို့ကိုယ့်အကူ manual စိတ်တိုင်းကြတတ်မှတ်ပြီးတော့အမြတ်အမြင့်ဆုံးဖြစ်အောင်ကျွန်တော်ဘယ်လိုတင်ကောင်းမလဲဆိုတော့ test လုပ်ကြည့်ပါtest လုပ်တာတကယ်လိုမလိုသေးဘူးเนาะ okay အဲ့ဒါဆိုဘယ်လိုလုပ်မလဲဆိုရင်ဒီမှာကျွန်တော်ဒီပြောင်းလို့ရမယ့် bind changing cell လုပ်လို့ရတဲ့အကွက်ပေါ့เนาะကျွန်တော်ဒီမှာဆိုရင် changing cell ကိုကျွန်တော်တတ်မှတ်ပေးရတယ်ဒီမှာ chain မှာက web map တန်ဖိုး chain မယ်ဈေးနှုန်း chain မယ်ဒါတွေက chain လို့မရ web တန်ဖိုးနဲ့ဈေးနှုန်းနဲ့ chain တို့ auto ပြောင်းသွားမှာဒီမှာဟိုဘော transport charges ကို chain မယ် protection cost ကို chain မယ်ဒါတွေ chain မယ်ဒီဈေးနှုန်း chain မယ်ကျန်တဲ့ chain လို့မရ chain မဲ့ကွက်တွေကိုပြောင်းမဲ့ကွက်တွေကိုပဲ select လုပ်တာဒီအကွက်တွေကတန်ဖိုးပြောင်းသွားရင်ဒီမှာဘယ်လောက်ဖြစ်သွားမလဲဆိုတော့ကျွန်တော်ကြည့်ချင်တာဟုတ်ပြီနော် okay select လုပ်ထားမယ်အရင်ဆုံးလုပ်ပြီးတော့မှ web analysis တွေကကျွန်တော် scenario manager ကိုခေါ်လိုက်တယ်အဲ့ဒါပေါ်လာပြီဒီမှာ scenario တစ်ခုမှမရှိဘူးဆိုကျွန်တော်ဒီမှာမရှိရင်လည်းဖြတ်ပြရမှာ select လုပ်ပြီနော်ဒါကျွန်တော်အခုမှ scenario အသစ်တစ်ခုခေါ်မယ် add ပေါ့နော်ဒါဆိုရင်ကျွန်တော် original ပထမ value save လုပ်ထားမှာ original original ပေါ့နော် original ဥစ္စာကိုကျွန်တော်ဒီမှာ okay ပေးမယ်ဒီတန်ဖိုးတွေအတိုင်းပဲ B5 က1000ဒါဘာမှပြင်ရမလို့ okay ပေးလိုက်လို့ရှိရင် original value ရမယ်ဒါကပထမ original value scenario ကို save လုပ်ထားတာเนาะကျွန်တော်ဒီဥစ္စာဖြတ်เสียမလို့အဲဆိုတော့ဒီမှာ add နောက်တစ်ခုသွားမယ်အဲဆိုတော့ဒီမှာဆိုတော့ကျွန်တော်တို့ဒီမှာ raw material 2000မို့ဝယ်မယ်ဆိုရင် RAW raw 2000
နာမည်ပေးထားလိုက်မယ်ဒါလည်းကျွန်တော် comment တွေမလုပ်ဘူးဖြတ်ချပလိုက်လို့ရတယ်ပြီး okay ပေးလိုက်မယ်အဲ့တော့ဒီနေရာမှာ2000ဝယ်မယ်ဆိုရင်2000ဆိုတော့ B5 က2000ဒီမှာ2000ထားမယ်ဈေးနှုန်းကိုကျွန်တော် short လို့ရတယ်ဆိုတော့180ကျွန်တော်ခုနကပြောတယ်ဒီမှာ2000ဝယ်လို့ရှိရင်ဒီမှာကဒီ transport ကလည်းအလုံးနှစ်ခေါက်တည်အောင်လို့2000ဖြစ်သွားတယ်နောက်ပြီးတော့ဒီမှာ production ကလည်းကျွန်တော်ပြန်ပြီးတော့မြင့်လာမှာပေါ့အလုံး2000ဝယ်မှတော့ထုတ်လုပ်တဲ့နေရာမှာလည်းအလုံး2000ဘူးဖြစ်မယ်နောက်ပြီးတော့ဈေးနှုန်းကဒီမှာနည်းနည်းလေး short လို့ရတယ်ဆိုပါတော့ကျွန်တော် production ဈေးကနည်းနည်းလေးတက်တာတော့48 50မကုန်တော့48လောက်ပဲတက်တာတော့ဒီမှာ CD ပါတယ်ဆိုပေါင်းပြီးလောက်ရတာဆိုနည်းနည်းတက်တာတော့ okay အဲ့သဘောတဘာပေါ့နော် packing ထုံးမယ်ဆို20ဆိုလို့ရှိရင်အလုပ်သမားတွေကျွန်တော်ဈေးနေလို့ရသေးလားမနေကျွန်တော်ဆိုဒီတိုင်းပဲထားမယ်ဒီမှာ2000မှာဆိုတော့မနေသေးဘူးပေါ့နော် okay ဆိုတော့တိတ်မများတဲ့အတွက်ကျွန်တော်ဒီမှာ C9 က distribution 20ကိုနေပြီးတော့ကျွန်တော်တို့16လောက်ရအောင် short လို့ရတယ်ဆိုပါတော့ဈေးနှုန်းက900နဲ့ရောင်းနေတာကိုကျွန်တော်910လောက်ထိထားလို့ရတယ်ဆိုပါတော့ဈေးကိုနည်းနည်း10လောက်တင်မယ်အဲ့တော့ပြီးတာနဲ့ကျွန်တော်တို့နောက်တစ်ခုထပ်ထည့်မယ်ဆိုရင်ကျွန်တော် add ကိုနှိပ်လိုက်နှိပ်လိုက်လို့ရှိရင်နောက်တစ်ခုပြန်လာမယ်နောက်တစ်ခုကကျတော့ကျွန်တော်3000နဲ့ထားမယ်ဆိုရင်ရောနော် RAW raw 3000ကျွန်တော်ယူပြီးတာနဲ့ဒီမှာ comment တွေမလို့ဖြတ်ပလိုက်တယ်ဖြတ်ပြီးတော့ကျွန်တော် okay ပေးတယ်နော်ဒီမှာ3000 raw 3000okay 3000ဆိုရင်ဒီမှာလည်းဈေးနှုန်းကပို့ပြီးတော့ short လို့ရတယ်လို့သတ်မှတ်တယ်ဆိုတော့185ထိကျွန်တော်ဈေးစစ်မယ်3000ဝယ်မယ်ကွာမင်းကတော့ဒီလောက် short ဒါမျိုးပေါ့နော် okay ဒီမှာဆိုလို့ရှိရင်တော့ကျွန်တော်3000ဝယ်ရင်ကျွန်တော်3ခေါက်တည်ရမှာမလို့အကုန်ကြစိတ်ကလည်း3000အောင်တက်မယ်နောက်ပြီးတော့ဒီမှာ protection cost ပေါ့နော် protection cost ကလည်းကျွန်တော်တို့ကprotection မှာလည်းကျွန်တော်တို့က3000ဝယ်လို့အလုံး3 plane 3000ထွက်မယ်ပေါ့နော် plane 3000 plane ကြီးစီရဲ့ကုန်ကြစိတ်ကနည်းနည်း50ထက်ကိုနည်းနည်းလေးတက်တာလာမယ်ကျွန်တော်48လောက်တော့ဖြစ်သွားမယ်ပေါ့နော်ကျွန်တော်ဒီမှာဆိုရင်လည်း packing ဆိုလို့ရှိရင်ဒါကတော့အပြင်မှာတော့ဒါက norm ရှိမှာပေါ့နော်သူတို့သတ်မှတ်ထားတဲ့ norm ဘယ်လို normalize လုပ်ကြလို့ရှိရင်ကျွန်တော်တို့ဒီ data တွေကပုံမှန်အားဖြင့်ဘယ်လောက်ရှိလဲဆိုတော့ကျွန်တော်လုပ်ငန်းတွေကလူတွေသိတယ်ဘယ်လောက်ထားမလဲဆိုတော့သိပါတယ်နော် okay ဒါကနမူနာပြောပြနေမှာCA မှာတော့ကျွန်တော်တို့ဘယ်လောက်ထားမလဲဆိုတော့ packing ကို20ပြီးတော့packing ထုတ်တာ18လောက်18ကို19လောက်ရှော့မယ်တော့ဈေးရောက်ဘာ distribution မှာလည်း19လောက်ဖြစ်အောင်လုပ်မယ်ဈေးနှုန်းကို900အများကြီးထုတ်လာပြီဆိုတော့900ပဲထားလို့ရတယ်ပုံမြက်လာမယ်ဆိုတော့နော် okay ပေးလိုက်မယ်ဆိုတော့ကျွန်တော်3မျိုးထားလိုက်တယ် original value ရဲ့အခုမြင်နေရ original value ကျွန်တော်2000ထားလိုက်ရင်ဘယ်လောက်ဖြစ်သွားမလဲအခု original မှာ38500မြတ်တယ်2000ထားလိုက်ရင်ဘယ်လောက်မြတ်မလဲ4သိန်းကျော်မြတ်ဆိုတော့4သိန်းခုနကဘယ်လောက်กว่าလဲဆိုတော့ပုံမှန်အပြင်2ဆပဲတက်တော့မဟုတ်လားဆိုတော့ကျွန်တော်ဒီမှာ4သိန်းကျော်တော့ဖြစ်သွားတယ်2ဆကျော်တက်တယ်နော်ကျွန်တော်ဒီမှာလည်း short လိုက်တာလည်းပါတာပေါ့နော် okay ဒါဆိုရင်မ short ဘဲနဲ့ဆိုရင်ဘယ်လောက်လဲကျွန်တော်ပြန်စဉ်းစားလို့ရတယ်နော်ဒီမှာ3000ဆိုရင်6သိန်းကျော်ဖြစ်သွားတယ်နော်1000တက်လာတိုင်း2သိန်းကျော်စီတက်သွား6သိန်း4000လောက်ဖြစ်တယ်အဲ့တော့ဒီဥစ္စာတွေကျွန်တော်ဒီမှာကြည့်လို့ရတယ်နောက်ဆုံးဘာမှငကိုတန်ဖိုးတိုင်းပြန်ထားခြင်းလဲဆိုရင် close ကိုပြန်နှိပ်လိုက်ပြီဟော original ကိုပြန်ရွေးလိုက်ငကိုတန်ဖိုး18500 close အဲ့ဒါကိုကျွန်တော်ဒီမှာ save လို့ပြန်ပိတ်တယ်ဆိုပါတော့ပြန်ပိတ်ပြီးကျွန်တော်ပြန်ဖွင့်တယ်လိုချင်တဲ့အချိန်ကျမှကျွန်တော်တို့ကပြန်ပြောင်းလို့ရတယ်အဲ့ဒါပြီးသွားပြီဆိုလို့ရှိရင် okay ဒီမှာခဏလေးဖွင့်မယ်ဒီမှာအခုန scenario manager ကိုပြန်ဖွင့်လိုက်လို့ရှိရင်ကျွန်တော်ဒီမှာငကို scenario တွေရှိပြီးသားပဲเนาะအဲဒါကြောင့်ကျွန်တော် original ဘလို့တော့ကျွန်တော်3000နဲ့ကြည့်ချင်တာချက်ကြည့်ပြီးတော့အတီးပြုတ်တယ်ဆိုရင် close နဲ့သွားလို့ရတယ်ဒါပေမဲ့အဲ့ဒါမျိုးတော့အတီးမပြုတ်တော့ဒီလိုမျိုး material original value ဒါပြီးခဲ့တဲ့နှစ်က budget ဖြစ်နေလို့ပြီးခဲ့တဲ့နှစ်ကပေါ့နော်ဒီစီးရင်ချုပ်ကြီးဖြစ်နေလို့အဲ့တော့ကျွန်တော်တို့ကဒီနှစ်မှာကျွန်တော် board ဖွဲ့ကိုတင်ပြမယ်2000ဆိုဒီလောက်2000ဆိုဒီလောက်ဒါဆိုကျွန်တော်ရှင်းပြတယ် summary လုပ်လို့ရတယ်နော် summary လုပ်လို့ရတယ်ဆိုတော့ဒီမှာ summary လုပ်မယ်ဆိုလို့ရှိရင်ဘယ်အကွက်ကို summary လဲနော်ဒီမှာနော် cancel လုပ်လိုက်အောင်မယ်ဒီမှာထားရမယ်summary လုပ်မယ်ဆိုလို့ရှိရင် D18 ကို summary လုပ်တာနော် D18 ကဒါနောက်ဆုံးအနည်းချုပ်ဒီဥစ္စာအဖြေရဒီကောင်ကိုကျွန်တော်လုပ်မှာဒီကောင်ကိုလုပ်မှာလား total income ကိုလုပ်မှာမဟုတ်ကျွန်တော်ဒီဥစ္စာကိုလုပ်မှာလုပ်ချင်တဲ့ကောင်ကိုဒီကောင်ယူတယ်ယူပြီးတော့ကျွန်တော်ဒီမှာ summary scenario summary လုပ်မှာလား pivot table report ကိုထုတ်မှာလားကျွန်တော် pivot table report ကိုထုတ်လို့မရဘူးဒီမှာကဘယ်ကွက်ကဘယ်လောက်ဖြစ်ရင်ဘယ်လောက်ဖြစ်သွားမလဲအမြတ်ဘယ်လောက်ဖြစ်မလဲဆိုတဲ့ဥစ္စာကိုပဲဖော်ပြတာ okay ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဟိုဟာလုပ်ထားပြီးသားထွက်လာနော်ဒါ current value လက်ရှိဖြစ်နေတဲ့38500ဒါ original value ပထမ original တော့တန်ဖိုးဒီမှာအတူတူပဲဒီနှစ်ခုဖြစ်နေတဲ့အတွက်ဒါမလို့ချင်းဒါက value ပဲဟို dynamic value မဟုတ်ဟိုဘက်ကပြောင်းဒီဘက်လိုက်ပြောင်းမှာမဟုတ်ဒါက value ကိုတိုင်းချလိုက်တာเนาะအဲ့ဒါဆိုဒီ current value ဆိုတဲ့ဥစ္စာကိုoriginal value ဆိုတာကိုဖြတ်ပလိုက်လို့ရ right click ထောက် delete နဲ့ဖြုတ်ပလိုက်လို့ရတယ်ဒါ raw 2000သာဖြစ်ရင်ဒီလောက်ဒီနှုံးနဲ့သွားလို့ချင်းဒီလောက်မြတ်မယ်ဒီနှုံးနဲ့သွားလို့ချင်းဒီလောက်မြတ်မယ်
အဲ့ဆိုတော့ဒီလောက်မြောက်ဖို့အတွက်ကိုကလိုက်နိုင်သလားဒီ raw ကိုလုပ်ဖို့အတွက်အရင်ဒီ marketing ကိုလည်းမြင်ပါဘောနော် okay ဘယ်လောက်လိုက်နိုင်မလားအဲ့ဒါတွေကဘာတွေတော့ဒါတွေကိုဆိုတော့ကျွန်တော်တို့ကဒီမှာတော့ reference ကိုပဲပေးထားတာเนาะ B15 လို့မပြောဘဲနဲ့ကျွန်တော်တို့ raw material ဒီမှာ RAW raw materials raw materials ကျွန်တော်ဒီနေရာမှာဒီကောင်တွေကိုကျွန်တော် right alignment ထားလိုက်မှကြည့်ကောင်းတယ်ဒါ zoom ကိုချဲ့လို့လည်းရတယ်เนาะ raw material ဒီလိုမျိုးသွားအောင်เนาะနည်းနည်းလေးချဲ့နေချဲ့လိုက်လို့ရတယ် okay ဒီမှာနာမည်ပြန်ပြောင်းလို့ရတယ်ဒီမှာကတော့ price ပေါ့နော်အဲ့တော့ raw pric price raw price ပေါ့နော် raw raw material မရဘူးနော်ဆွေးများသွားပြီ raw material pric price ပေါ့နော်ဈေးနှုန်းဒီ raw ကိုဒီကောင်ကိုဒီဈေးနဲ့ဝယ်မယ်နော်နောက်ပြီးတော့ဒီမှာ CC အဲ့ဒါမျိုးလေးတွေကျွန်တော်ပြင်ချသွားလို့ရတယ်အဲ့ဒါတစ်ခုချင်းစီပြင်သွားလိုက်မယ်ဆိုလို့ရှိရင်ဒီမှာဘယ်ကောင်ကဒီလောက်ထားမယ်ဆိုရင် material ဒီလောက်တော့ဝယ်မယ်ဆိုလို့ raw material ဒီလောက်ဝယ်မယ်ဆိုရင်ဒီတော့ဈေးနှုန်းကဒီလောက်ထားမယ်ဒီလောက်နဲ့ဝယ်မယ်ဆိုလို့ရှိရင်တော့ဒါရဲ့ရုပ်တိရှိအောင်ကျွန်တော်တွေးတာဆိုပါတော့ transport transport charges ကို2000ကုန်မယ်ဒီလောက်လို့လို့ရှိရင်တော့ဒီလောက်ကုန်ပါမယ်เนาะဒါ transport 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 ဒါဆိုတော့1000မလို့1000ကုန်တယ်2000ဆို2000ကုန်မယ်3000ဆို3000ကုန်မယ်ဒါတော့အဲ့ပေါ်မူတည်ဒီမှာလည်းတစ်ခုချင်းစီကျွန်တော်ချိန်သွားတဲ့ဥစ္စာတွေကျွန်တော်စာပြန်ပြင်ရေးလိုက်တယ်ဒါ reset ပဲဒီဥစ္စာကို copy ကူးမလားဆန္ဒရှိသလိုကျွန်တော်ပြန်သုံးလို့ရတယ်ဒါပေမဲ့ဒီဥစ္စာကိုပဲကျွန်တော် report ထဲမှာထည့်သုံးလိုက်ပြီးတော့ကျွန်တော် bot အဖွဲ့ကိုတင်ပြတာ presentation မှာထည့်သုံးကြိုက်တာလုပ်လို့ရတယ် okay ဆိုတော့ scenario manager ရဲ့အလုပ်ကတော့ဒါပဲအဲ့ဆိုဒီမှာကျွန်တော်ကဒီဘောတော့ summary မထုတ်ဘူးဆိုရင်လည်းဒီထဲမှာပဲကြည့်အောင်တက်တက်ဆိုလဲကျွန်တော်ကထွေထူးထူးမဟုတ်ပါဘူးကျွန်တော်ခုနကလိုပဲ scenario manager ရဲ့3000အတိုင်းထားလိုက်တော့မှာကွာ okay ဒါကတော့ဒါလာမယ့်နေ့ကို तू က3000အတီးပြုတ်လိုက်ဒီကောင်ကိုကြိုက်တယ်ဆိုတော့ဒါရအောင်လုပ်မှာအရင်ကြီးကလိုက်နိုင်တာပဲ okay အဲ့ဒါဆိုကျွန်တော်3000ထားလိုက်ဒီဥစ္စာပြန်ဖြစ်တယ်အဲ့ဒါကနန်းနေတကူချင်းကြီးလိုက်ပြင်ကြမလို့တကယ်နဲ့ဒီမှာကျွန်တော်က scenario ကကျွန်တော်2ခု3ခုเนาะ4ခုနောက်ပြီးတော့9ခု10ခုတည်းဆိုတော့တကယ်ပြင်မှာကျတော့အခု80လောက်ရှိပါလိမ့်အဲဒီ80လောက်ကိုကျွန်တော်ကတခုချင်းစီလိုက်ဖြည့်မနေတော့ကျွန်တော်ဒီမှာတစ်ချက်နှိပ်လိုက်ရုံပဲတောက်ဆိုတစ်ချက်နှိပ်လိုက်လွယ်လွယ်ကူနဲ့ကျွန်တော်လိုချင်တဲ့ဥစ္စာကိုပြောလို့နောက်2000ထားမှာ2000 okay ဒီလောက်တော့ဖြစ်နိုင်တယ်3000တော့ကတော့မတက်နိုင်ဘူး okay အဲ့ဒါဆိုတော့ဒီမှာတော့2000တော့မဖြစ်နိုင်တော့အစီကားကွန်တိန်နာအစီ2000တော့ဘာလို့ဒါမျိုးဖြစ်တယ်ပေါ့ okay ဒါဆိုရင်ကျွန်တော် scenario manager အလုပ်ကဘာလဲဆိုရင်scenario ဆွဲထားတာပဲဒီရှိပြီးသားပြီးခဲ့တဲ့နှစ်က budget ဒါမှမဟုတ်ပြီးခဲ့တဲ့အချိန်တော့လုပ်ငန်းတစ်ခုလုပ်ထားတယ်အဲ့ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ကုန်ကျစရိတ်စီရင်ကြီးဒါမှမဟုတ်ဝင်ငွေကုန်ကျစရိတ် balance ရှိတယ်အဲ့ဒါယူကိုကျွန်တော်တို့ကလာမယ့်နှစ်အတွက်ကိုနောက်တစ်ခုအတွက်ကိုကျွန်တော်တို့က planning ဆွဲတော့မယ်ပထမရှိပြီးသားဥစ္စာပုံမူတည်ပြီးဒီလောက်ဖြည့်ရင်ဒီလောက်ဘယ်လိုဖြစ်သွားမလဲဆိုတော့ကျွန်တော်ရှိပြီးသားကိုအရင်ခံပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ scenario တွေဆွဲချလိုက်တာဒီလောက်ဖြည့်ရင်ဘယ်လောက်ဖြစ်ဒီလောက်ဖြည့်ရင်ဘယ်လောက်ဖြစ်မလဲအဲ့ဒါတွေကိုကျွန်တော်ကတီးတန့်ပြန်ပြီးအနှစ်ချုပ်ပြီးပြန်ဆွဲထုတ်လိုက်ရင်ဒါတွေမြင်ရတယ်ဒါလူလက်ကူနဲ့ကိုဒီလောက်မြက်ချင်တယ်ဒီလောက်မြက်ချင်တယ်မြက်တာတော့လူတိုင်းမြက်ချင်တယ်ဒါပေမဲ့ဒီလောက်ကိုလိုက်နိုင်လားဒါမျိုးတွေကျွန်တော်တို့ကအများမျိုးသုံးသပ်လို့ရပါတယ်။ Okay ဒါမျိုး table လေးတစ်ခုထွက်လာတာ click လေးတစ်ချက်နှိပ်လို့ scenario manager နဲ့ထွက်လာတကယ်တမ်းကိုယ့်ကိုဒီလောက် table သေးသေးလေးကိုပဲပြန်ပြီးဒါမျိုး table ချင်အောင်ဆွဲထုတ်ကြည့်ဒါလွယ်လွယ်ကူနဲ့တော့မရဘူးပေါ့နော်ဒါပေမဲ့တကယ်လုပ်ငန်းခွင်မှာဒီထက်များတဲ့ row ပေါင်း80လောက်ရှိတဲ့ဟာမျိုးတွေဆိုရင် row ပေါင်းဆိုတာဘယ်လိုဟိုပေါ့နော်ဒီ changing value ပေါင်းကျွန်တော်အကွက်80လောက်ရှိမယ်ဆိုရင်ကျွန်တော်လုပ်ကြည့်တယ်ပေါ့နော်တော်တော်လေးကိုတောက်ချဆိုင်တော့မယ် Okay ဒါက scenario manager ရဲ့အလုပ်ပါအဓိကနော် Okay ဆိုတော့ဒီဥစ္စာပါပဲ scenario manager Thank you